အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာကတော့ကျွန်တော်ရဲ့လက်ထဲကိုရောက်နေတဲ့ Cisco တန်းကြီး switch ကိုကျွန်တော် unboxing လုပ်ပြမယ်ပြီးတော့ဒီတန်းကြီး switch မှာကျွန်တော်ကဘာတွေသုံးနေရလဲဘယ်နေရာမှာသုံးချရလဲဆိုတော့ sharing လုပ်ပြသွားမှာဖြစ်ပါတယ်အဲ့တော့လက်ရှိကျွန်တော်တို့ရှိရောက်နေတဲ့ switch ကတော့ကျွန်တော် 350X series ပေါ့နော်350မှာနောက်က Croc X ပါတဲ့ခါကျတော့ကျွန်တော်ကတန်းကြီး switch တွေပေါ့နော်အဲ့မှာကျွန်တော်ဒီလက်ထဲမှာရှိနေတဲ့ switch ကကြတော့ကျွန်တော်တွဲပေါ်တန်းကြီး switch ပေါ့နော်ပြောမှဆိုတော့Cisco SH 350X တွဲပေါ်ဒီတန်းကြီး switch ကိုကျွန်တော် unboxing လုပ်ပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းဒီ unboxing လေးကိုလိုက်ပြီးတော့ကြည့်ရှုပေးကြပါဦးမြစ်တိုက်ခံပါဗျာဒါကတော့ကျွန်တော်လက်ထက်ရောက်နေတဲ့ဒီ Cisco switch ပေါ့နော်တော့ကျွန်တော်ဘူးကောင်ပေါက်လိုက်မယ်ပြီးတော့ရှင်ထဲမှာပါတဲ့ဒီ switch နဲ့ခြား accessory ကိုကျွန်တော်ကထုတ်ပြတယ်ဟုတ်အားလုံး set ပြီးပေးတာပါဗျာ Okay အဲ့တော့ကျွန်တော်ဒီဘူးကိုဖွင့်လိုက်မယ်ဆိုရင်ဒါwrap mount ရတဲ့နှစ်ပါးလေးပေါ့နော်ကျွန်တော်ဒီ wrap ဒီ Cisco switch ကဒါကျွန်တော်က wrap တိုက်ပြီးတော့အဲ့တော့ကျွန်တော် wrap မှာဒီနှစ်ပါးလေးကိုတက်ပြီးတော့ screen နဲ့ချက်ပြီးတော့ကျွန်တော်က wrap မှာ mount လုပ်ရမှာဖြစ်ပါနော် switch ကတော့ကျွန်တော် 1U ရွေးစားရပေါ့နော်နောက်တစ်ခုကျတော့power cable ပါမယ်ဒါတော့ထူးဆန်းဟုတ်ပါနောက်တစ်ခုကတော့ဒါတော့ console cable ပေါ့ console cable ကတော့သူဒီ switch ဘက်ချမ်းဟာပဲပါတော့ကျွန်တော်ကအဲ့လို USB နဲ့ C ရဲ့ကျိုးတော့လို့ပေါ့နော်အဲ့ဒါရဆက်ပြီးတော့မှကျွန်တော်က switch ရဲ့ console board တွေဝင်ပြီးတော့ကျွန်တော်ဖုန်းနံပါတ် Cisco ရဲ့ command line ကြီးကျွန်တော်ကswitch ကို manage လုပ်လို့ရအောင်ဖြစ်ပါတယ်နောက်တစ်ထူးခြားချက်တစ်ခုကကျတော့ဒီ switch မှာကကျွန်တော်က web base ပါတာပေါ့နော် web base ဆိုတော့အရင်တော့ကျွန်တော် tradition နဲ့command line နေနဲ့ဒီလုံနေတဲ့လူတွေပေါ့ command line ကြိုက်တဲ့လူက command line နဲ့တော့ဆက်ပြီးတော့လုပ်လို့ရတယ်အရင် command တွေအတိုင်းပဲပေါ့ဒါမှမဟုတ်ရှင်ကျွန်တော်ကUI နဲ့လုပ်ချင်တဲ့လူတွေဆိုလို့ရှိရင် UI နဲ့ communication လုပ်ချင်တဲ့ installation လုပ်ချင်တဲ့လူတွေတော့ဆိုရင်တော့ကျွန်တော်ကဒီ switch ထဲမှာကweb base နဲ့management လုပ်လို့ရဖြစ်ပါတယ်ဒါအောင်လည်းနောက် video မှာကျွန်တော်ထပ်ပြီးတော့လုပ်ကြအောင်နော်ဒီ switch ကိုကျွန်တော် web base နဲ့ management တွေလုပ်လို့ရတယ်ထဲမှာကျွန်တော်ဘာတွေပါဝင်လဲဆိုတဲ့အားလေးနော် video တစ်ခုကျွန်တော် share လုပ်သွားမှာဖြစ်ပါတယ်ဗျ Okay accessory ရောက်တာပဲနော်ကျွန်တော်ကဒီ RAM mount လုပ်ဖို့အတွက်နှစ်ဖားပါမယ်console cable ပါမယ် power cable ပါမယ်နောက်တစ်ခုကတော့အဆုံးတစ်ခုကတော့ switch ပေါ့နော်switch နဲ့အတူကျွန်တော်ကပါလာတာက menu ရဲ့စာအုပ်ပါမယ်နော်ဒါကတော့တန်းကြီး switch လေးပါဒီမှာ menu စာအုပ်ပါမယ်နော် Okay menu စာအုပ်ကတော့ကျွန်တော်ဖွင့်ပြရတော့နော်ဒီမှာကျွန်တော်တို့တကယ်လို့ကိုဒီ switch ကိုတိုင်ပြည့်တယ်ဆိုတော့မှာပဲဖက်ကြီးထွေးလို့တော့မဟုတ်ဘူးလေကျွန်တော်ဒီ hardware မှာပိုင်းတွေပါတယ်ဘာပေါ်တွေပါတယ်ဆိုတော့ဒါလည်းကျွန်တော်ဒီမှာထားရဲရှင်းပြပေးသွားမှာဖြစ်ပါနော်ဟုတ်ဒီ switch လေးတော့ဖောက်လိုက်ပါဦးမေးswitch ကတော့ကျွန်တော်က1U အရွယ်အစားပေါ့နော် 1U ရွယ်အစားဒါပေမဲ့ပုံမှန်ကျွန်တော်တို့ catalyst switch ထဲတော့ catalyst switch တွေထဲတော့ကျွန်တော်နည်းနည်းလေးပြတ်တူတယ်ပေါ့နော်ဘာလို့လဲဆိုတော့ကျတော့ SMB နဲ့သုံးလို့ပဲဟောဒီမှာကျွန်တော်ကတန်းကြီးတွဲပေါ်ပါမယ်ပြီး combo နှစ်ပေါ်ပါမယ် combo ပေါ်ဆိုတော့ကျွန်တော်က fiber 2နဲ့ကျွန်တော်က fiber module တွေထည့်ပြီး SFP module ထည့်ပြီးတော့လည်းသုံးနေရတယ် app link နေပေါ့တော့မရှိရင်Ethernet ကိုပဲထပ်ပြီးတော့ port တိုးရင်းနေဆိုလို့ရှိရင်ကျွန်တော် Ethernet SFP module တွေဝယ်ပြီးတော့ထပ်ထည့်လိုက်ပြီပေါ့နော်ဒီ combo ပေါ်တွေမှာဒီဘက်ဘေးကကြတော့ကျွန်တော်တို့က OOB ပေါ့နော် OOB ဆိုတာ out of bound network ပြောမှဆိုရင်ဒီလိုမျိုးကျွန်တော်တို့ဒီ switch မှာပါတဲ့port တွေတဲ့မျိုး network ထဲမှာလုံးမလို့ဒီ switch ကိုကျွန်တော် management လုပ်ဖို့အတွက်ပဲထည့်ပေးတာတကယ်ကျွန်တော်စချင်းဒီ switch ကိုပေါအောင် online မယ်management လုပ်မယ်ဆိုလို့ရှိရင် network ကနေ management လုပ်ချင်တဲ့လူတွေအတွက်ဆိုရင်ဒီ port ထိုးလိုက်ပေါ့နော်သူက default IP ကတော့ 192.168.1.25 ကိုဖြစ်ပါတယ်ဟုတ်ပြီးအဲ့ဟာကိုကိုယ့်ရဲ့ laptop တွေခုနကကျွန်တော် network ကျူနဲ့ချိန်လိုက်ပြီးတော့ခုနကျွန်တော်ပြောတဲ့ IP နဲ့နှမ်းဝင်လိုက်လို့ရတယ်ပြီး user name ကတော့ကျွန်တော်က default ကတော့ Cisco ဖြစ်မယ်လေကျွန်တော်လည်းမစမ်းရသေးဘူးเนาะဒါအခုမှ unboxing လုပ်တာဆိုတော့မျိုး login ဝင်ပြီးတော့ UI နဲ့ management လုပ်ပေးရမှာဖြစ်ပါတယ်မလုပ်ချင်တဲ့လူတွေတော့ထုံးစံနိုင်ပါဗျာဒီနောက်မှာကျွန်တော်တို့sorry ဒီနောက်မှာ power ဒီဘက်ကတော့ဒါ power ပေါ့เนาะဒါတော့ power က redundancy မရဘူး power တော့ပေါ့ပဲပါတယ်ဒီ power ပြတ်ရင်တော့ဒီ switch လေး down မှာပေါ့เนาะအဲ့ရလေးပဲရှိတယ်နောက်တစ်ခုကတော့ဒီဟာပေါ့ console ပေါ့လေကျွန်တော်ကထုံးစံနိုင်ဒီ Cisco မှာအရင် feeling ဖြစ်တဲ့ကျွန်တော် network ဆရာကြီးတွေကျွန်တော် command line နေပဲလုပ်ကြဆိုတော့
command line တွေလုပ်ချင်းထုံးစံတိုင်းကျွန်တော်တို့ကဒီ console ပေါ့ console ခုနကပါတယ် console table နဲ့ကျွန်တော်ကချိတ်ဆက်ပြီးတော့command တွေနဲ့ management လုပ်လို့ရမယ် configuration တွေပြုလုပ်ရမှာဖြစ်ပါတယ်ဟော switch ကတော့ဒါတန်းကြီး switch ဆိုတော့ကျွန်တော်ထူးထူးခြားခြားလေးတော့ဖြစ်နေမှာပေါ့နော်ပုံမှန်ကျွန်တော်က 1G switch တွေပဲသုံးကြများတယ်ဟောဒီတန်းကြီး switch ကိုကြတော့ကျွန်တော်ကဘယ်နေရာမှာသုံးလဲဆိုတော့ဒီကျွန်တော်လုပ်မဲ့ project ကတော့ဒါကျွန်တော်ကတန်းကြီး IMSN network ပေါ့နော်ကျွန်တော်က storage network မှာကျွန်တော်ကဒီ switch တွေကိုထည့်သုံးမှာဟောဒါမဲ့ဒီ switch ကိုကျွန်တော်ဘာလို့သုံးရလဲရွေချက်ကကြတော့ကျွန်တော်ပုံမှန် SAN မှာကျွန်တော်တန်းကြီး switch တွေပါသုံးမယ် SAN switch ပေါ့နော်တန်းကြီး switch တွေပါသုံးတယ် cost ကအရင်များတယ်အဲ့ခါကျတော့ဒီ Ethernet cable နဲ့ကျွန်တော်တွဲပြီးသုံးလို့ရတယ် Ethernet ပေါ့ပဲတန်းကြီးမှာဆိုတော့ကျွန်တော်အရင်အဆင်ပြေတယ်ပြီးတော့ cost ကလည်းအရင်ယူတတ်တာပေါ့နော်ကျွန်တော်ဒီဟာသုံးလာရတယ်ကျွန်တော်တို့ customer ဝိုင်းမှုတွေရောနော်တချို့ customer တွေကြောက်တယ်ကျွန်တော်က cost ကို short charge နေတဲ့ခံပြီးတော့ကျွန်တော်ဒါမျိုးလေးကိုထည့်ပြီးတော့သုံးပေးရတယ်ဖြစ်ပါတယ်ဗျအဲ့တော့ဒီတန်းကြီးဒီ port တွေဒီမှာကျွန်တော် Ethernet cable နဲ့တွဲသုံးနေတယ်ဆိုရင် Cat7 တွေဝယ်လိုက်ပေါ့နော် Cat7 cable ဝယ်ပြီးတော့ကျွန်တော်က Cat7 cable နဲ့SAN story နဲ့ဒီဂျားထဲမှာဒီတန်းကြီး switch တွေနဲ့ကျွန်တော်တို့ကချိတ်ဆက်ပြီးတော့ဒီ high network နဲ့ကျွန်တော်ကstorage တွေ data တွေ rewrite တွေဒီ data သိမ်းဆည်းတာတွေစတာတွေကျွန်တော်ကကောင်းမွန်တာနဲ့လျင်မြန်တာနဲ့အလုပ်လုပ်နိုင်မှာဖြစ်ပါတယ်ဗျာနော်ဟောနောက်တစ်ခုကကြတော့ကျွန်တော်ကကျွန်တော်ဒီဗီဒီယိုရဲ့အောက်မှာလည်း link လေးကိုထည့်ပေးတာနော်ဒီ Cisco ဒီတန်းကြီးswitch တွေကိုကျွန်တော်လေ့လာလို့ရအောင်နော်တန်းကြီး switch မှာဒီလက်ရှိကျွန်တော်ရှင်းပြတဲ့ 3508ဒီ model ပေါ့နော် series ပေါ့ series မှာရှိတဲ့ switch တွေပေါ့နော်သူကတော့12 port ရှိမယ်24 port ရှိမယ်48 port ရှိမယ်စသဖြင့်ပေါ့အဲ့မှာကျွန်တော် PoE ပါသုံးနေလို့ဆိုရှင်လေသူကဒီ SG 3508 24P ပေါ့နော်နောက်က P ပါဆိုကျွန်တော် PoE ပါရအောင်ဟိုအဲ့လို PoE ရတဲ့ switch တွေကဲကျွန်တော်က APD ဘိုင်းနဲ့ပေါ့နော်တွဲသုံးနေတယ်ဆိုလို့ရှိရင်လို့ PoE ပါတယ်ဒီတန်းကြီးကိုပဲ PoE ပါတယ် switch တွေပါတယ်ねကျွန်တော်ကဒါမှမဟုတ်တခြားကျွန်တော် power ပေးဖို့လိုအပ်တဲ့ဟို device တွေတွဲသုံးမယ်ဆိုလို့ရှိရင်လည်း IoT device တွေတွဲသုံးမယ်ဆိုလို့ရှိရင်ကျွန်တော် PoE ပါတဲ့ switch တွေကိုရွေးချယ်ပြီးတော့ဒီဝယ်လို့ရတယ်မှာယူလို့ရပါတယ်ဗျာနော်ဟောဒါဒီအခုကျွန်တော်ဒီပြနေတဲ့ဒီ website ပေါ့နော် Cisco ရဲ့ website ကဒီ Cisco switch ဒီ 350 CV ရဲ့ link ကိုကျွန်တော်ဒီဗီဒီယိုရဲ့အောက်မှာကျွန်တော်ထည့်ပေးရပါတယ်အဲ့တော့ trade to ရှာနေကြမလို့ပါဘူးကျွန်တော်ဒီ link ကိုနှိပ်ပြီးတော့ကျွန်တော်ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်ဗျโอเคကျွန်တော်က Cisco နဲ့ပတ်သက်တဲ့ဒီအခုကျွန်တော်ရှင်းပြခဲ့တယ်မျိုးတန်းကြီး switch ဒါမှမဟုတ်တခြား switch တွေဒါမှမဟုတ် Cisco နဲ့ပတ်သက်တဲ့ device တွေမှာပြနေဆိုလို့ရှိရင်တော့ကျွန်တော်ဒီလိပ်စာတိုင်းကျွန်တော်မှာယူလို့ရမှာဖြစ်ပါတယ်ဗျဟောအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာလည်းကျွန်တော်ဒီ Cisco တန်းကြီး switch ကိုကျွန်တော်ကweb page တွေ command line တွေနဲ့ကျွန်တော်ကစမ်းသပ်ပြမှာဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ကြမယ်လို့ညွှန်နေပါတယ်ဗျ